مثلا ليا يعني بقى تني لاني جو نو يمنا باي لاي شولي سابا بي آلو ميغ لابا Alo Minglama. Taro, alo ngyo ni gare daima be, di na taong den tota bapiem le bono. ပြီးတော့ပို့ပြီးတော့အောင်းစရာတခုဦးတရင်တခုတွေ့လိုက်ရပါတယ်ဘေးဒင်ဟောတာကအစအကြမ်းမြင်ဟောတာတာရုတ်ကတ်တွေနဲ့ဟောတာပြီးတော့တခြားကဘာဥဆက်သွဲပြီးဟောပြောတာတွေပေါ့အဓိကတော့အကြမ်းမြင်အကြမ်းမြင်နဲ့ဘေးဒင်ဟောတာတွေအားလုံးကိုလိုင်စင်တင်ရမယ်ဆိုပြီးတော့ပြောနေပါပြီအဲ့လိုပြောအဲ့လိုမျိုး ไลเซนส์มันเต็มเว้ยเนี่ยออนไลน์มาပြောနေတာတွင်အရေးယူခံရမယ်ဆိုပြီးတော့သာသနာရေးဝန်ကြီးဌာနကတရင်ထုတ်ပြန်လာဆိုပြီးတော့ထုတ်ပြန်ပါတော့ဘီဒင်းတော့အဟောမခံတော့ဘူးပေါ့အဲ့တော့အခုတို့ဒီ ဘီဒင်းထုတ်ဘီဒင်းဟောတာတွေထုတ်ပြန်တာတွေပြီးတော့အွန်လိုင်းကနေပြီးတော့ဒီဈေးရောင်းတာတွေကိုချုပ်ချုပ်ကင်တာတွေဆိုတော့တစ်ခုပြီးတစ်ခုပေါ့နော်နီးမျိုးစုံနဲ့ဥပဒေတွေထုတ်ပြီးတော့ဘာမှပြောလို့ဆိုလို့မရအောင်ဘီဒင်းအောင်လွတ်လပ်စွာဟောပြောခွင့်မရှိတော့ဘူး မမင်းပြောင်းမင်းလွဲဖြစ်မယ်ပါညာပေါ့ဒါမျိုးတွေတော့ပြောခွင့်မရှိတော့ဘူးဆိုတဲ့သဘောမျိုးနဲ့အရာအရာကိုထိန်းချုပ်ဖို့ကြိုးစားတာအဲ့ဒါကဘာကိုပြနေလဲဆိုတော့လုံးဝသူတို့ဘက်ကလက်လျှော့မှာမဟုတ်ဘူးဒီအာဏာကိုမရရအောင်ယူထားတော့မယ်ဆိုတဲ့အဓိပ္ပာယ်ပါပဲ အဲ့တော့သူကစစ်တပ်ကအာဏာသိမ်းလိုက်ပြီဆိုတာနဲ့တိုင်းပြည်မှာဘူလို့လို့ရပြီဆိုပြီးတော့အပိုင်တွက်ထားတဲ့ formula ပဲ အဲ့တော့အနေထားကလည်းအဲ့ဒီတိုင်းပဲဖြစ်ခဲ့တာလေအဲ့တော့ဘာကြောင့်အဲ့လိုဖြစ်ခဲ့လဲဆိုတော့သူတို့ဒီဈေးကွက်စီးပွားရေးစနစ်ကိုဖွင့်ထုတ်လိုက်တာကကွန်မြူနတီထောင်ခွင့်ပေးလိုက်တယ်ဒီ1988ကနေပြီးတော့ဒီ အနာသိပြီးတဲ့အချိန်မှာမြန်မာဆိုရှယ်လန်စင်ပါတီဟိုပြည်သူပိုင်တင်ထားတဲ့ဘွားကနေပြီးတော့ကွန်မြူနတီကိုဒါဒီလောက်ခွင့်ပေးလိုက်တဲ့အခါမှာဒီနည်းနည်းလေးဒီစီးပွားရေးအရာပေါ့နော်တိုးတက်လာတာလေးတွေရှိလာတဲ့အခါကျတော့အချိန်ကောင်းလေးတွေဖြစ်လာတာတွေ့တဲ့အခါကျတော့ အဲ့ဒီအနေထားနဲ့ပဲဆက်သွားလို့ရတယ်ဆိုတဲ့ပုံစံအဲ့ဒါမျိုးသူတို့ကစဉ်းစားတာအဲ့မဲ့အနေထားကြီးမတူတော့ဘူးဆိုတာကို
သူတို့လက်မခံတော့ဘူးလက်မခံဘူးလက်မခံတာအဲ့တော့အချင်းတစ်ခုပေးလိုက်ရင်အချင်းတစ်ခုသူတို့ကိုပေးလိုက်တာနဲ့သူတို့ကိုဘယ်လိုပြောမလဲခွင့်ရေးပေးတယ်လို့ဖြစ်ပြီးတော့သူတို့ကိုစဉ်းစားဖို့အချိန်ပေးတယ်လို့ပြင်ဆင်ဖို့အချိန်ပေးတယ်လို့ဖြစ်နေတယ်ဆိုတာကိုကျွန်တော်တို့ကလက်ခံဖို့လိုတယ်ဒါကြောင့်ဒီတော်လန်ရေးရကြာလို့မရဘူးလို့အဲ့ဒါကြောင့်ပြောတာဒီတော်လန်ရေးရကြာလို့မရပါဘူးကြာလို့မရဘူးအဲ့တော့အခုပတ်စံနေထုတ်တယ်ငွေချေးဖောင်းပွားမယ်ဆိုပြီးတော့ဒါအကြံပြင်းပြောလို့ရတယ်အဲ့တော့ဟိုဘုံဘောလုံးထုတ်တာမဟုတ်ဘူးပေါ့လေဇီးကွက်ထဲမှာရှိနေတဲ့ဟောင်းနဲ့ဆုပ်ပြက်နေတဲ့ပတ်စံကိုပဲအစားထိုးမယ်ဆိုပြီးတော့ပဲပြောတာပါပဲဒါမှတိကျတစ်ခုကလူတဲ့ပတ်စံကိုဒီထောက်သုံးလိုက်တာပဲပြည်သူမှာရှိတဲ့ပတ်စံတွေကိုဒီဓမြတိုက်ယူတဲ့သဘောပါပဲဓမြဘူဖြစ်တဲ့အတွက်ပြည်သူရဲ့ပိုင်ဆိုင်မှုတွေကိုဓမြတိုက်ခြင်းပါပဲအဲ့တော့နိုင်ငံမှာကောလာဟာလတွေနဲ့ဒီဈေးကွက်လန့်တဲ့ကိစ္စဟာဒီစစ်အာဏာရှင်တစ်လျှောက်လုံးဖြစ်ခဲ့တာပါပဲအဲ့တော့ဈေးကွက်လန့်တာဖြစ်တဲ့အတွက်ဒီကုန်စည်နှုန်းတွေတက်မယ်ငွေတန်ဖိုးတွေကျမယ်အဲ့တော့ကိုယ့်ရဲ့ငွေတန်ဖိုးတွေကျသွားတာဖြစ်တဲ့အတွက်ပြည်သူတွေကပို့ပြီးအခက်အခဲရှိလာမယ်အဲ့ဒါကကျွန်တော်တို့ဓာတ်လျှောက်ဘဝတစ်ခုလုံးရင်ဆိုင်နေရတဲ့အနေအထားပါပဲအဲ့တော့ပြည်သူတွေရှိတဲ့ဒီဗန်မာရှိတဲ့ပတ်စံတွေကိုလည်းမထုတ်ပေးတဲ့အခါကျတော့ပြည်သူတွေကငွေတွေကဘဏ်ကိုလည်းမယုံကြည်တဲ့အခါကျတော့ဘဏ်ကိုဘဏ်မှာရှိတဲ့အငွေတွေမနှဲလာတဲ့အခါကျတော့အဲ့ဒီပတ်စံတွေနဲ့သူတို့လှည့်သွားခက်လာတဲ့အခါမှာနောက်တနည်းနဲ့ဒါပတ်စံကိုလူယူဖို့စူးစမ်းခြင်းနောက်တစ်မျိုးပါပဲငွေကြေးတန်ဖိုးကျသွားတဲ့အခါမှာပစ္စည်းတန်ဖိုးတွေတက်သွားတဲ့အခါမှာကိုယ်မှာရှိတဲ့ပတ်စံကအသုံးမခံတော့တဲ့အနေထားနဲ့ဖြစ်သွားတာပါပဲအဲ့တော့အထူးစမ်းလုပ်ပြီးဘာလို့အဲ့ဒါကိုပြောနေရတာလဲလို့မေးမိဒါတသက်လုံးနိုင်ငံမှာဖြစ်နေတဲ့အနေထားပဲဘာကြောင့်အထူးစမ်းလုပ်ပြီးဒါကိုမေးနေတာလဲဆိုရင်အနေထားချင်းမတူလို့လို့ပါအဲ့တော့ပို့ပြီးတော့ဒီတိုင်းပြည်ရဲ့အနေအထားဟာတနင်္ဂနွေလုံးအတိုင်းတာနေအုံကြွမှုဖြစ်နေတယ်ဆိုတာကိုလက်မခံခြင်းပဲအတင်းအကျပ်ဖိနှိပ်ဖို့ပဲကြိုးစားနေတာအဲ့တော့အတင်းအကျပ်ကိုဖိနှိပ်ဖို့ကြိုးစားတဲ့ခါကျတော့သူတို့လုံနေကြပုံစံအတိုင်းဆွေးနွေးပွဲကိုသွားမယ်သူတို့အမိတ်တိုင်းသွားမယ်ဆိုရင်အခုလိုအမိတ်မျိုးစုံထုတ်ပြီးတော့ဘာမှလုံးလုံးမရအောင်လှုပ်လိုက်တဲ့အခါမှာပြည်သူတွေကဥဆောင်မဲ့လူမရှိတဲ့အခါကျတော့နောက်ဆုံးအုပ်ချုပ်တာကိုခံလိုက်ရတာပဲအဲဒီအုပ်ချုပ်တာကိုခံပြီးမှဘာမှဆက်လုပ်လို့မရတဲ့အခါမှာသူတို့ထင်တယ်လို့လှုပ်ခဲ့တဲ့တမိုင်းကြောင်းအဆက်ဆက်ရှိခဲ့ပါတယ်ဒါပေမဲ့သူတို့ကအကွက်လှတယ်ပဲပြောရမလားသူကဟိုကျွန်တော်တို့ရဲ့အကွက်ကိုသူကပြန်သုံးတာသူတို့အကွက်လှတယ်ပဲပြောရမလားသူဒီမို့ပဲကျွန်တော်တို့ကပဲအကွက်လှတယ်လို့ပြောရမလားမသိဘူးအဲ့တော့အမြဲတမ်းသူကအပိတ်ပဲဖြစ်ဟောင်းအဖွင့်ကစားတယ်သူကဆိုအဲ့အော်ဖို့ကောင်းတာကသူက socialist စနစ်လို့လည်းမကြေညာဘူးဦးနေဝင်လုပ်ခဲ့တဲ့အတိုင်းပြည်သူပိုင်းအသွားမဲ့နိုင်ငံပိုင်းစီးပွားရေးနဲ့လည်းသူကမကြေညာဘူးအဲ့တော့
သူကဈေးကစီးပွားရေးစနစ်လောက်ရမှာဖြစ်တဲ့အတွက်သူကဒီမိုကရေစီလို့ပဲခြေညာမှာအဲ့တော့ဒီမိုကရေစီလည်းမပေးခြင်းဘူးအခုမှပြည်သူအများစုကဖက်ဒရယ်ဖြစ်လာတဲ့အခါကျတော့ဖက်ဒရယ်လို့ပါသူကထွက်ခြေညာတယ်ဒါပေမဲ့ဖက်ဒရယ်လည်းမပေးခြင်းဘူးအဲ့တော့သူကဘာလုပ်တာလဲအရှင်လုပ်တာလိုရင်ဆုတ်သုံးမယ်မလိုရင်သူနိုင်တဲ့အခြေအနေမှာဆိုရင်ပြိနေထားမယ်မနိုင်တဲ့အခြေအနေဆိုရင်နည်းနည်းဟပေးမယ်အဲ့ဒီပုံစံနဲ့သူကကစားခြင်းလားအဲ့ဒီကစားခြင်းတော့ပြည်သူတွေကိုဒီမိုကရေစီနိုင်ငံကိုသွားမယ်ဆိုပြီးတော့သူကစဖွင့်နေဒါ88 89 90 91ပေါ့ညှော်နှေးချက်ပေးလိုက်တယ်အဲ့တော့ဒီမိုကရေစီလှောက်ရှားမဲ့လူတွေကိုလမ်းဖွင့်ပေးလိုက်တယ်ยุคนี้ปีแรกกาจมาไอ้ดิหลูတွေကိုအကြောင်းမျိုးပြပြပြီးဖန်းစီချုပ်နှောင်ပြီးထိန်းလိုက်တယ်ထိန်းလိုက်တော့ပြည်သူကဒီမိုကရေစီကိုဖွင့်ပြမယ်ဆိုတော့ဒီမိုကရေစီကိုဥဆောင်ပေးမဲ့လူတွေကိုပြည်သူကအားကိုးတဲ့အခါကျတော့ပါတီခေါင်းဆောင်တွေနိုင်ငံရေးခေါင်းဆောင်တွေပေါ်လာတာအဲ့တော့ပြည်သူတွေကအဲ့ဒီလူတွေကိုများများအားကိုးအောင်သူကနည်းနည်းလေးဟပီးလိုက်တယ်ပြောချင်တာကပြည်သူတွေရဲ့ဒီမိုကရေစီလိုချင်တဲ့အရှိန်မြင့်အောင်ခေါင်းဆောင်ရှာလို့ရအောင်အုပ်စုတစုကိုသူကဖန်တီးပေးလိုက်တာအဲ့တော့အဲ့လိုဖန်တီးပေးလိုက်ပြီးတဲ့အခါကျမှအဲ့ဒီပြည်သူတွေအားကိုးတဲ့ခေါင်းဆောင်လည်းပေါ်ပြီးအသင်းဖွဲ့လည်းပေါ်ပြီးလှုပ်ရှားလူတွေလည်းပေါ်ပြီးနိုင်ငံသမားတွေလည်းပေါ်ပြီးဆိုတဲ့အခါကျရင်ပြည်သူတွေကိုပို့ပြီးအားကိုးစေခြင်းနဲ့ပို့ပြီးရစေခြင်းနဲ့ပြီးမှသူကလူတွေရဲ့စိတ်ရဲ့အနေထားများအရာပေါ့စိတ်ပိုင်းဆိုင်ရာကျွမ်းကျင်မှုအရာပေါ့နော်မသူတို့ရဲ့လေးလာထားမှုအရာဒါပေမဲ့လူတွေရဲ့စိတ်နေစိတ်ထားများအရာအဲ့ဒီခေါင်းဆောင်ပေါ်ပြီးဒီပိုစီလမ်းကြောင်းကိုဖွင့်ပေးပြီးဒီနိုင်ငံရေးလမ်းကြောင်းကိုအရန်ပြည်သူပြင်းပြလာတဲ့အချိန်မှာအဲ့ဒါကိုပိတ်ဆို့ပလိုက်တာဖေးဆိုလိုက်တော့ပြည်သူကမချစ်မရဲဖြစ်ပြီးထပ်ပါမပါလာအောင်လဲရက်ဆက်မှုတွေနဲ့တာဂက်တက်လို့ပြတာပေါ့သူတို့ပြောနေတယ်ကျွန်တော်တို့ဘက်ကပြောတယ်တာဂက်တက်ဆက်ရှင်လို့ပဲသူတို့ကလည်းတာဂက်တက်ဆက်ရှင်ဒီပုံစံနဲ့ဒီလူတွေကိုရွေးချယ်ပြီးအခြေချုပ်ချတာတောင်ဆန်းစုကြည်ကိုတချို့ဆိုဖမ်းတာတချို့ဆိုအနည်း50ချတာတချို့ဆို5နှစ်ချတာတချို့က10နှစ်ချတာအဲ့ဒါမျိုးနဲ့အပေးယူလုပ်ပြီးတော့ဒီလူတွေရဲ့လှုပ်ရှားမှုအားလုံးလုတ်ပိုင်ခွင့်အားလုံးလွတ်လပ်မှုအားလုံးကိုကန့်တက်လိုက်ပြီးတော့ပြည်သူတွေကိုမျှော်လင့်ချက်ပေးလိုက်တာအဲ့တော့ပြီးတော့ထပ်ပြီးတော့မရဲလာအောင်လေရက်ဆက်မှုတွေတည်းပြပြီးတော့အဲ့ဒီလှုပ်ရှားမှုကိုတန့်လိုက်တာဒါပေမဲ့မျှော်လင့်ချက်ပေးထားတယ်တန့်ထားတယ်ပြောချင်တာက तू ကအပီးမရှင်းလိုက်ဘူးပြောချင်တာကအဲ့ဒီခေါင်းဆောင်တွေပြည်သူတွေရမျှော်လင့်ချက်တွေကိုအချိန်မရသူပြန်အသုံးချဖို့အတွက်အစင်သေးဥထားတာပြောချင်တာကသူကအပီးတင်မှုကစီမပေးခြင်းဘူးဆိုရင်လည်းဥနေဝင်လို့သူတို့မြန်မာဆိုရှယ်လေးလမ်းစဉ်ပါတီကြီးညာလိုက်ပြီနိုင်ငံတော်ပိုင်းသိမ်းလိုက်ဒါဆိုရင်ပြတ်ပြီလားဘာမှကျွန်တော်တို့မှမျှော်လင့်ချက်မရှိဘူးအဲ့လိုလည်းသူမလုပ်ဘူးအဲ့တော့သူကပြည်သူတွေရစိတ်နေစိတ်ထားကိုချော့ကြည့်တယ်လေ၆ခါတယ်လေသူကမြူအရဘစမြူသလိုမြူပြီးတော့ကစားတာအဲ့တော့ပြည်သူတွေကိုမျှော်လင့်ချက်ပေးထားတာပေါ့ဒီမိုကရေစီရမယ်ဒီခေါင်းဆောင်လွတ်လာရင်နောက်မှလည်းဒီပါတီတွေဖြစ်လာရင်နောက်မှလည်းဒီခေါင်းဆောင်တွေကဒီအမာစကားကိုမပြောဘဲနဲ့နော်အယံမဆက်ကြင်ဘဲနဲ့ဒီအပြော့အပြောင်းလေးနဲ့သူတို့နဲ့ဆွေးနွေးညှိနှိုင်းရင်ဒီမိုကရေစီရနိုင်လာတဲ့ဆိုတဲ့ညှော်လင့်ချက်ကိုသူကပေးတာဆိုချင်တာကဗျာအတင်းချက်မဆန့်ကျင်နဲ့ဆန့်ကျင်ရင်ပြည်သူလဲနာတယ်တိုင်းပြည်လဲနာတယ်အဲ့ဒီခေါင်းဆောင်တွေလဲဘဝပြတ်မယ်အဲ့တော့အားလုံးနှင်းကြီးနိုင်နိုင်လေးနဲ့သွားကြတာဆိုရင်ပိုကောင်းမယ်ဆိုတဲ့လမ်းကြောင်းကိုသူမရရအောင်နှီးမျိုးစုံနဲ့ထိမ့်ချုပ်ပြီးနှိမ့်နိုင်ပြီးရက်ဆက်ပြီးသူကမျောလက်ချက်တွေနဲ့ပြည်သူကိုထိန်းတာ။အဲ့ဒါနဲ့သူကစီးပွားရေးဖွင့်ပလိုက်တာ
စီးပွားရေးဖွင့်လှစ်တဲ့ခါကျတော့စီးပွားရေးဒီမှာလောက်ကင်စားတောက်တဲ့လူအများစုကဒီနိုင်ငံရေးတဲ့ကိုစိတ်ဝင်စားလာအောင်တိုက်ပြည်ရေးကိုစိတ်ဝင်စားလာအောင်အတ္တဒီနဲ့သူကစီးယုံလိုက်တာအဲ့အနေမှာသူ့မှာအကျက်တဲဖြစ်လာပြီးဆိုရင်အဲ့ဒီကဏ္ဍတုန်းကပြည်သူတွေရဲ့မျှော်လင့်ချက်ကိုနည်းနည်းပြန်တင်ပြီးပြန်တင်ပြီးတဲ့ခါကျမှခေါင်းဆောင်ကိုလှုပ်ပေးတာတို့အဝင်နိုင်ငံရေးပါတီနဲ့စကားပြောတာတို့ညီလာခံလှုပ်တာလို့ ਨੇ နည်းနည်းသူကပြန်ပြီးတော့နေရာပေးတယ်အဲ့ဒီချိန်မှာဒီဘက်ကကြားနေတဲ့မျှော်လင့်ချက်လေးပြန်တက်သွားပြန်ရောအပြီးမှခါကျမှ तू တွေ့မလို့အတော့ဘူးဆိုတဲ့ခါကျရင် तू ကအဲ့ဒါအဲ့လူတွေကိုပြန်နော်ကတ္တမှုတွေလုပ်လိုက်ဒါနဲ့သူကရှော့ကြီးတင်းကြီးနဲ့ကစားနေတာအဲ့ဒီကစားနေတဲ့အခါလာမှာသူ့ရဲ့အင်အားကိုတိဆောက်တာအခုကျွန်တော်တို့ခံလိုက်ရတဲ့အချက်ကအဲ့ဒါပဲကျွန်တော်တို့ကသူ့ကိုရှော့တွေ့တယ်အဲ့တော့သူ့ကိုအင်အားတိဆောက်ဖို့အတွက်သူရှော့စီတင်းစီကစားနေတဲ့ကစားပွဲကြီးမှာကျွန်တော်တို့ကမျောပါသွားတာအဲ့တော့ခေါင်းဆောင်လေးထွက်လာလိုက်ဒီလှုပ်ရှားမှုလေးတွေဖြစ်လိုက်အမျိုးလင်းချက်တွေတက်သွားလိုက်အပြီးတော့ပြန်ပြီးတော့နောက်ဆုတ်သွားလိုက်ဟိုရေကြီးတစ်ခုလေးဖြစ်လိုက်မျိုးလင်းချက်တွေတက်သွားလိုက်ပြန်ဆုတ်သွားလိုက်အဲ့လိုရှော့ကြည့်တင်းကြည့်နေတော့ကစားနေတာဒါပေမဲ့အဲ့ဒီအချိန်ဆိုအမှန်တော့အချိန်ဆွဲမှုပဲပေါ့သူ့ကိုဝုန်းနဲ့မပေါက်ကွဲရအောင်သူကရှော့ကြည့်တင်းကြည့်လုပ်တယ်အဲ့ဒီအနေမှာသူ့ဘက်ကအင်အားတိဆောက်တယ်စက္ကန့်ဖူပြူအသင်းတိဆောက်တယ်စီးပွားရေးတွေတိဆောက်တယ်အဲရနေမှာတခါပါတီပြောင်းဖို့အတွက်စစ်တင်နန်းတွေခေါ်ပေးတာပြောချင်တာကတက် level ရှိတဲ့ဒီ viewer မှုအဆင့်တွေအားလုံးကိုစက္ကန့်ဖူပြူရေးပါတီမှာနိုင်ငံရေးတင်နန်းတွေခေါ်ပြီးတော့ special train လုပ်တော့တာသူတို့ကအဲ့ဒီမှာကျွန်တော်တို့ကသူတို့ကိုအချိန်ပေးသလိုဖြစ်ပြီးတော့သူတို့အဆင့်သစ်ဖြစ်ပြီးဆိုတဲ့အချိန်ကြာမှာပါတီနိုင်ငံရေးကိုသူတို့ကတခါတည်းပြောင်းတယ်ပြည်သူလည်းသူတို့ကထိန်းထားပြီးသားဖြစ်တယ်သူတို့မှာဒနာအင်အားလည်းရှိပြီးဩဇာအင်အားလည်းရှိပြီးအင်ပါယာတွေလည်းထူထောင်လာပြီးသားဖြစ်သွားပြီအဲ့တော့နိုင်ငံမှာရှိတဲ့လူတန်းစားအလွှာအသီးသီးမှာသူ့လူတွေကိုရောက်ကုန်ဂီတာတွေကိုမွေးပြီးတော့ကြီးပွားမှုတွေချမ်းသာမှုတွေအနေနဲ့လုပ်တယ်အေးရနေမှာအရန်လူမိုက်ဂိုင်းတွေဖွဲ့ပြီးတော့ကျန်းတဲ့လူတွေကိုလည်းကျန်းဖို့အတွက်လည်းအစင်းသစ်ပြင်ထားတယ်အဲ့တော့ तू ကနီးမျိုးစုံနဲ့ပြင်ဆင်ပြီးမှ तू ကပွဲထွက်လာတာ။ဒါပေမဲ့ပြည်သူကလည်းမညံ့ဘူးပဲပြောရမှာ။အဲ့မှာထိုင်းပြည်သူနဲ့စားတဲ့အချက်ကအဲ့ဒါပဲ။ဘာလို့ထိုင်းနိုင်ငံကစစ်တပ်တွေကဘရင်တွေကနိုင်ငံရေးသမားတွေကတလက်စီတိုင်းပြည်ကိုအမျိုးစုံနဲ့အုပ်ချုပ်ခဲ့တဲ့ခါကျတော့ तू ကအလုံးစုံစန့်ကျင်ရေးကိုမရောက်သွားတဲ့အခါတော့တိုက်ပြည်ကစီးပွားရေးကောင်းသွားတယ်။ဥပမာထိုင်းစစ်တပ်နဲ့ထိုင်းပြည်ရင်တွေကတခါတလေဒီမိုကရေစီပါတီတွေကိုလည်းမသိကြအောင်ဆောင်ပြီးအုပ်ချုပ်ခွင့်ပေးလိုက်တာ။ပြောချင်တာတိုက်ပြည်ကိုအနောက်နိုင်ငံများနဲ့စီးပွားရေးဖွင့်တိုးတက်အောင်လုပ်တယ်။ပြီးမှသူတို့ကပြန်ယူတယ်။သူတို့ပြန်ယူလို့အခြေအနေမကောင်းရင်ဒီမိုကရေစီနိုင်ငံသမားလက်ထက်ကိုပြန်အပ်လိုက်တယ်။တိုက်ပြည်ကိုကောင်းအောင်ပြန်လုပ်ခိုင်းတယ်။ပြီးမှသူတို့ကပြန်ယူမှာ။သူတို့ပြောချင်တာကစစ်တပ်ပြန်ယူရင်တိုက်ပြည်မဝဲမယ်စီးပွားရေးကြမယ်အဲ့ဒီအချိန်မှာစစ်တပ်ကဘရင်တွေကဒီမိုကရေစီလက်ထက်ကိုပြန်အပ်လိုက်တယ်စီးပွားရေးပြန်လုပ်ခိုင်းတယ်နိုင်ငံတကာနဲ့ပြည်လည်အောင်လုပ်ခိုင်းတယ်ရှင်းနှစ်ဆယ်နှစ်တော့အုပ်ချုပ်ပြီးတိုက်ပြည်ပြန်ကောင်းလာပြီဆိုမှပြောချင်တာကစီးပွားရေးကောင်းလာမှချမ်းသာလာမှသူကပြန်ယူတယ်ဒါမျိုးကစားတာဟိုပြောချင်တာကထိုင်းနိုင်ငံမှာရှိတဲ့စစ်တပ်နဲ့ဘရင်အုပ်စုနဲ့ခရိုနီအုပ်စုကပို့ပြီးတော့ပညာသားပါတယ်ဘယ်တော့တိုက်ပြည်ကိုညာတယ်လည်းပြောရမယ်ငါတို့ကြီးပဲအာနာကိုအမြဲတမ်းရယူထားမယ်ဆိုတဲ့စိတ်ဓာတ်ထက်အခြေအနေမကောင်းဘူးဆိုရင်တို့ကဒီဘူစီလက်ထဲကိုပြန်အားလိုက်တယ်အခုဆိုရင်အဲ့ဒီအခြေအနေကအခုလာမယ့်28ရက်နေ့မှာတို့ဒီဝန်ကြီးချုပ်လောင်းတင်တင်းမဲ့ကိစ္စကမတော်တဆဟွေထိုင်းပါတီကလာဝန်ကြီးချုပ်ဖြစ်သွားမယ်ဆိုရင်တို့အပီးယူလုပ်ပြီးတော့ဟွေထိုင်းပါတီလက်ထဲကိုဆူရအပြောင်းလဲအပ်ပြီးဖို့ထိုင်းစစ်တပ်ပဲ ਨੇ ဒီရှေ့ယူသမားတွေကဆုံးပြတ်ထားတဲ့ပုံပဲကျွန်တော်ပြောသလိုပဲသူတို့ကိုတင်အုပ်ချုပ်လိုက်တာတိုင်းပြည်အခြေအနေမကောင်းလာတဲ့အခါမှာ
aku pihdu dia lepo soal ada kama, pobi sura ada kama, jauh move forward go up, pihdu dia up ilai dali. Tuh kuni si setai ye, bayin ye, kroni ye, pawi ocho lai dah pihdu dia, pihdu dia doa aku posoal ada pihde tuh, tuh di demokrasi nengai ibet doa ada letego, karena anak dia awma. Jadi na, nezo juga pun nace ilang pih abima, tuh pih lolo tay tay nengai pih kong labi sama. เราจะเห็นตัวสุดท้ายอาณาบริยมาทำอยู่ในไทยนี่เราไทยนั่นเพราะฉะนั้นก็ปูบีโร่มีเจริญพิวามาบุทายสุดท้ายเนี่ยไทยเป็นยังไงปีตุเนี่ยไทยได้ตัวยามเอลุงอยู่กูเช่านะเราเช่าเต็มลีเนี่ยตัวละจันโรนั่งเงี้ยก็อาณาชินียาจรอเอลุเบตุรอเช่าเต็มเนี่ยเป็นตัวเกิดอะไรปีตุเนี่ยไทยได้ตัวยามเอหากูเช่าเนี่ยเช่าเนี่ยข้าจารอเลยตุรุปิโอเร่กุ้งเอตังกูเลย จันโอรุเบกาเนี่ยไงที่มาเร่ปฏิกังสังเร่แต่จ้าลูกชายตัวแต่จ้าลูกชายตัวก็ตัวพี่เด็กวินเนี่ยก็เป็นวินนะครับเนี่ยเจ้าจีน่าก็ตัวพี่เชนเนี่ยตัวก็ลงส่งตัวลายยิสุดเลยแล้วนั่งไงตัวลายลังจามาอย่างตัวเชื่อเต็มเลยเนี่ยตัวเกิดอ่ะตัวตัวจีนเนี่ยลังจามได้ไหมวินเนี่ยวินเนี่ยข้าจารอเอซีซีตัวดีสิบว่าชาลุยาร์เอซีซีอาณาเชื่อเทรนุยาร์เอ Terus di negara kami, terus lu dia ya, mui mutha lu ya. Biro di anasi lu danza sude, di sitel lu danza terkuku mui pual lain lain aw, aching baby dale, terus aching le ya bole. Kalau ini sitel sude di, terus biro di, demi apa ya? Ema si dia lu teromi mian ha, terus di taipei gu, terus keting ma ya le sude yongji jadi ne. Lebih lagi uneh, aku yang duga luaran sa apa ko, teruga, mui mui lahir lebih dah ber. Hemi, aku siapa kau naga? Jadi lu mian mana yang pi duga, ma abu kemia. Mian mana yang pi duga, teru yuice de, acam apa nianjian ini lanjut ma, lanjut ma, acam apa non-violence political struggle kau mabo, nengai itu siamu, jangan muma, pobiro amio minjide. Tuh belau be asoni ya on lolo, tuh belau be di kondega jara on lolo. Biduga tu bayu ceyam le suraku, kau kau diri. Kerja naga, biduga. Tuh belau be si buah ini, tapi upun biar be biar tuh be canda lalu biar be biar pasan be sesuai. Tuh di mahu ini, shorting lirik ini lalu biar be tata. Tuh gu cium belu be tuh lalu biar ma piar di tebi do lalu biar apa. Tapi upun ni lalu tebah niazum lalu kira. Piar di tebi piar di tebi ni biar tuh ni si yang ni, nama yang ni ma pare ada musimu. Belu be tuh lalu biar biar tuh dia langsar di belu tara apa biar cek tebi ni. Di tolong di sini, belu betul lu biar lah, lu biar ha. Piduga aku ini ya labi sura ni. Biasa naga, piduga tu nenek ha belai dah ni. Piduga tu aku macai bu sura aku, biar dah dah biar orang ni. Ada ka, tangguh aku seya le, no, natal senti ya le, natal sengai ya le, natal nase ya le. Piduga di anasini gu macai bu surat cie, demokrasi ni tuama ya me surat cie. Enak apa le surat? Jadi memang lumiu ye, memang nengen tu nengen damia ye, tu jado widi dalak kenapa? Jadi dah lobby lobby pioni ramau bu, dah asyik dia. Kalau masih de. ก็ช้าหนึ่งเงี้ยมีอันนี้นายเชลัยอันนั้นอันนั้นทุจริตวิธีได้ไหมอุมาอิรามาชีเรลูรีอาราเมชีเรอาราดารีอาราดารีอยู่จุดนั้นแต่เต็มไปเปียวมาทุกอิสลามมาดากูเกิดอะไรจุดนั้นแล้วแค่ไหนจุดนั้นเลยอิสลามเองแต่เมื่อพาดาตียานี่นั่งเงี้ยอธิเนี่ยมาใช้บุษราอุปโภชนะแล้วอาราดารีนั่นตัวชูแอฟริกาเนี่ยงานดารีแต่อเมริกาเนี่ยงานดารี Biro asa masih de Cambodia lu, Vietnam lu, hari ni saya, cunong nengah mian,
nenge damia ha. Pobiro nedebe bioamla. Pobiro be. Tile twelerebe bioamla. A two you gownebe bioamla. A damianebe bioamla, matib. ကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့နိုင်ငံသူနိုင်ငံသားများအားလုံးကျွန်တော်ယုံကြည်တယ်အဲ့ဒီစစ်တပ်ကလူတွေပါပါတယ်ကျွန်တော်ထင်တရားရဲကနုံးလို့ပဲကျွန်တော်ပြောရမှာအဲ့စစ်တပ်ကဘုံချုပ်သားသမီးတွေလည်းပါတယ်ဒါပေမဲ့သူတို့ပါပြီမဲ့လေသူတို့အကျိုးစီးပွားအတွက်သူတို့ဒီစစ်တပ်ကိုထောက်ခံပြီးအဲ့ထဲမှာပါနေသူတာဒါပေမဲ့အားလုံးသူတို့လက်ခံတာတခုကအနောက်နိုင်ငံဒီမိုကရေစီ เนี่ยไต้ปี้ตั้วมาดาลิไต้ปี้อาลองพุบิโอตุ๊ดแตบิกะบ้าอเลมาตินเตเมโซดาโกยုံเลยไอ้เนี่ยမျိုးစနစ်ကိုလည်းตั้วခြင်းနေကျိုးခြင်းน่ะကကိုလူမျိုးကိုဂျပန်လိုကိုကိုရီးယားလိုစင်ကာပူလိုဖြစ်ခြင်းနေအားကြတယ်အဲ့လိုဖြစ်ဖို့အတွက်ကလေ ဒီစစ်တပ်အာဏာရှင်တွေနဲ့သွားလို့မရဘူးဆိုတာကိုသူတို့ရဲ့မသိစိတ်မှာကိုသူတို့ရဲ့သိစိတ်မှာကိုတချို့ကတော့မသိစိတ်မှာပဲရှိတယ်တချို့ကသိစိတ်ကိုမသိစိတ်မှာကိုအပြစ်အဝါသူတို့ယုံကြည်ထားတယ်ဘာသာတရားနဲ့မဆိုင်ဘူးအဲ့တော့ဘာသာတရားကိုယုံကြည်အောင်ဘယ်လောက်ပဲအာဏာရှင်ဘက်ကစီယုံတာမီယိုဖလာလူကြီးသူမတွေကဘယ်လောက်ပဲစီယုံတာစီယုံတာ ဘာသာရေးဆရာခေါင်းဆောင်တွေပြည်တဲ့ဘုန်းကြီးတွေပလီဆရာတွေခရစ်ယာန်ချောင်းကဖာသာတွေခရစ်ယာန်အဲ့တော့ဟိန္ဒူချောင်းကဘုန်းကြီးဆရာအဖို့ခရစ်ယာန်ဟိန္ဒူဘာသာရေးခေါင်းဆောင်တွေဘယ်လောက်ပဲစီယုံနာစီယုံနာသူတို့ရဲ့အသိစိတ်ကျွန်တော်နိုင်ငံသူနိုင်ငံသားများအားလုံးရဲ့အသိစိတ်နဲ့မသိစိတ်တွေမှာဒီမိုကရေစီစနစ်နဲ့သွားပြီးစစ်တပ်အုပ်ချုပ်ရေးမဟုတ်တော့စနစ်မှတ်သားလင် တိုင်းပြည်တိုးတက်သားရမယ်ဆိုတာကိုအပြည့်အဝယုံကြည်တယ်။သွားလဲသွားခြင်းနဲ့အဲ့ဒါကတခြားနိုင်ငံတွေနဲ့မတူတဲ့အချက်ပဲ။ဒါပြလို့လဲဆိုတော့အမျိုးသမီးအခွင့်အရေးကကျွန်တော်တို့ကပြောနေတာ။မြန်မာနိုင်ငံမှာရှိတဲ့အမျိုးသမီးအခွင့်အရေးဟာကြားမတန်းတူမှုဟာအာရဗ်နိုင်ငံတွေနဲ့ရှင်လိုက်အများကြီးတာ။ ဒါတော့ဒီမိုကရေစီစနစ်မဟုတ်သေးဘူးနော်မြန်မာပြည်မှာအမျိုးသမီးတွေအများကြီးအခွင့်အရေးရနေတာအာရဗ်နေနဲ့ရှင်လိုက်ရင်တချို့အာဖရိကတွေနဲ့ရှင်လိုက်ရင်တချို့အေရှားမှာရှိတဲ့အစွန်းရောက်တဲ့တချို့သောနိုင်ငံများနဲ့ရှင်လိုက်ရင်မြန်မာနိုင်ငံမှာမီယိုဖလာလိုအမျိုးသမီးတွေအခွင့်အရေးများကြီးရှိတယ်ဒါတိကျနှစ်ချက်လိင်တူဆက်ဆံတဲ့ကိစ္စနဲ့ပတ်သက်ပြီး သူတို့ကိုစတာနောက်တာပြောင်တာလည်းကလွဲရင်ပေါ့သူတို့လွတ်လပ်အကုန်လုံးหนีလို့ရတယ်ဘယ်လိုပြောမလဲသူတို့ကိုအနောက်ဆက်ပေးတဲ့ပုံစံမျိုးအလွန်အမတန်ရှားတယ်မှန်ပါတယ်သူတို့ကိုစတာနောက်တာပြောင်တာတွေတော့ငငယ်တော့ကလည်းရှိခဲ့တယ်အဲသူတို့တွေကလည်းဈေးရောက်တာပါညာနဲ့ကပြတာဆိုတော့ဒါကျွန်တော်လည်းလက်ခံခဲ့တယ်ကျွန်တော်တို့လည်းတစ်ချိန်တော့မသိပဲနောက်ကြပြောင်ကြခဲ့တယ်ဒါပေမဲ့သူတို့လွတ်လပ်နေ
ဘယ်လူပဝင်ကြီးအတိုင်းဝဲမှာသူတို့မနှောက်ရက်ဘူးပြောချင်တာကသူတို့လိန်တူချင်းလိန်တူချင်းအတူတူနေနေတာကိုကိစ္စကိုပြောတာကျွန်တော်နေခဲ့တဲ့ပဝန်ကျင်မှာတော့ရှိတယ်ဟိုတခါတလေသူတို့ကိုနောက်တာပြောင်းတော့ရှိတယ်ဒါကျွန်တော်လက်ခံတယ်တို့တော်လဲတခြားအဲ့ဒီအာရဗ်နိုင်ငံတွေတခြားအာဖရိကနိုင်ငံတွေတခြားဥရောပနိုင်ငံတွေတဲ့တော့ညမပြီမှာအဲ့ဒီအခွင့်အရေးရှိတယ်အဲ့ဒါကျွန်တော်တို့တိုင်းရှင်ကြီးမှသိတာ။နောက်သူတို့ဒီလုပ်ငန်းခွင်တော်တော်များများမှလည်းကြီးစိုးနေတယ်။ဥပမာကျွန်တော်တို့ဒီအလှပြင်မိတ်ကအလှပြင်လောကမှာဆိုသူတို့ဒီအကုန်ကြီးစိုးတာ။ပြည်သူတွေကလည်းသူတို့ကိုဟိုလူလူလားလားကိုအလှပပြင်တာ။မခွဲခြားမဆက်ဆံတာဘူးဒါကိုကျွန်တော်ဆိုလိုချင်တာ။အဲ့တော့ကျွန်တော်တို့မြန်မာနိုင်ငံမှာထူးခြားတဲ့ဟာတွေအများကြီးရှိတယ်။ဘလူမဩရမတခြားနိုင်ငံသားများ ਨੇ နှိုင်းရှင်လိုက်တဲ့အခါမှာကျွန်တော်တို့နိုင်ငံကရှစ်ခစ်ရှစ်ရောက်နေတဲ့အထွေးခေါ်တွေအများကြီးရှိတယ်ဒီအာနာရှင်စနစ်ထဲမှာတော့
Alaga Bago Nombiani Lesoro, General Nangadu Nanganamia. Three Mathi Sadi got the Sadi Mago Anashine at Nilumiabu. Type you go Timogizin in a Tuama darling, Aro di Luya Wime, Aro Chanda me Sodago. Through Yuji Yabida. Aro any at Rico, she did appear at Tre. Anashinga, Drogo, a queen, then a pay like Dane, through the Apiadago. Democracy Peko Yada Yeti Dora. Tumukwebu Yojana. Jonu Lunua Tumukwebu. Yuri Bioni de Amama Lunuri Bachidem Ama Biora. Ye chong abi swing Jonu Lunu at Arago Dura Nanga in the Maria Nanga Yi Jim Yin Jono Nanga Yi Jin Lu Matum. The Nanga Yi Jin Em Sai. Jonu Nanga Du Nanga Dari Shidema say that. Turu below with we go be at Yama Indiana. Bamarine Matera, Bamaneke Yene Matera, number of root, a chinjin mater, Balau Beshi, a jejon labi so in through the time you go, Timo the sinning at Tuamas, any musegia through Temajin. Aragale General Jesu de Yama, da Lule Yabi de Chema, Unu Nebo, da Democracy, a yada will miss and care a pare a pie. Through Sigma Wuga English Achara, the Pangaro. Jerome, the Luigi, sorry. England is a nitty yalao, colony, nigere, kama. Japanada, drua, tonelado, Japanada, yesterday. I mean, yesterday, be mele, Japan sip, duriakabasi, pirishima, Japanada, democracy, ne, yesterday, Japanjia, tuagero, yesemuani, anashiani, democracy, piano, Japanangani, kaba, chanazo, pituaro, letumisi, de minari. Now, democracy, ne, ne, point like de, Juriama, chanawara, letum minari. Singu go through me and Malaysia go me and Abi. Don't go yam me. Through the democracy, ne, toama yame, so de a thiti ya. Luraya genema chide. Ero Anashine, nenele happy like that, Nedrudi. Do you mugwe bukemia? Udiaso, you quenid, a poet, miaji, party dim. Tonoruma, the party de pithin, amaga, anedi ulema chaibu, bilema, no, the Dunuy Piatanabo, the India reale de. Nale Mulwene, Edisham of Gimsaido, Edisham Akolo, Dadan Edward, and Eddie Beppe in it, and Eddie Beda Mo, Sitango Sanchin, a party there with an era and Eddie Pinida or Madana Wu. And I'm your natural Rudy. The Atui call a ya, Tomule, the late Taloeda Bepio Amala, to the Mohoile, Nino de Bepio Amala, to read Dadan Edward. Aro. เออแต่แฟนเนี่ยถั่วตากันนี่จนทีนี้อังกฤษอุ้ยโจกกันเนี่ยเลยใส่มั้ยเนี่ยอือบยีนี่บยีนี่ลักษณะจนต้องနိုင်ငံကတမိုင်းချောင်းကိုฉีကြည့်တာဗောနော်เนเนလေးဒီအုတ်ချုပ်ရေးရန်နေရာမရှိတော့ပြည်သူတွေကခံစားခဲ့ရတဲ့ခါကြတော့အင်္ဂလိပ်လာအုတ်ချုပ်တော့ဒါကျွန်တော်သိတဲ့တမိုင်းဗောနော်ဒါကျွန်တော် ကိုကျွန်တော်သင်ခဲ့ရတဲ့တမိုင်းမို့ကျွန်တော်အခုဖြစ်နေတာနဲ့ဆက်ဆက်ပြီးစဉ်းစားကြည့်တာဒါကျွန်တော်ရဲ့ဒါတူဦးဒီအမြင်ပဲအဲ့တော့အင်္ဂလိပ်ခေတ်မှာနေလိုက်တဲ့ခါအင်္ဂလိပ်အုတ်ချုပ်တာတော့သူတို့မကြိုက်တာတော့အမှန်ပဲနိုင်ငံရေးရဒုဗမာအစည်းအရုံးသခင်လှုပ်ရှားမှုတွေနဲ့လွတ်လပ်ရေးယူဖို့လုပ်တာပဲဒါပေမဲ့အင်္ဂလိပ်အုတ်ချုပ်ရေးနဲ့တိုင်းပြည်ပုံစံကိုတော့သူတို့သ
ုပ်ရေးစနစ်ကိုသူတို့သဘောကျတယ်ဒါကြောင့်လည်းနေဒီအာနာရှင်နေဝင်းလက်ထက်မှာအင်္ဂလိပ်အုပ်ချုပ်ရေးပုံစံအတိုင်းမျိုးတွေတည်ထားတယ်ကောင်စီတွေတည်ထားတယ်လူမှုဖူလုံရေးတွေလုပ်ထားတာအကုန်ရှိတယ်ကျွန်တော်တို့မြန်မာနိုင်ငံမှာအခုဒီမိုကရေစီနိုင်ငံအင်္ဂလန်မှာရှိတဲ့အစိုးရရန်တရားအလုံးမြန်မာပြည်မှာရှိတယ်ရှိတယ်အသုံးမဝင်အောင်သူတို့ကဘယ်လိုပြောမလဲကတ်တတ်ထားလို့လားအကုန်ရှိတယ်ပြောချင်တာကအဲ့ဒီအာမရှင်ဒီကိုတိုင်ငါ့ကိုကအဲ့လိုမျိုးနဲ့ပဲသွားကျင်တာဒါပေမဲ့သူတို့လှုပ်ခြင်းလှုပ်ခြင်းနဲ့သူတို့ကဟိုအတ္တတွေကြီးသွားတာဒါပေမဲ့သူတို့ရင်ထဲမှာကဒီမိုကရေစီကိုသွားကျင်နေအဲ့ဒီထဲမှာသူတို့အတ္တကြီးတဲ့လူကကျန်ပြီကျန်တဲ့ပြည်သူကအဲ့ဒါသဇံနဲ့ထွက်တာအဲ့တော့အဲ့လိုတန်လဲထွက်တာကနေပြီးတော့သူတို့ရဲ့လုံရက်ကိုပြည်သူကအမြဲတမ်းသုံးသပ်နေတာသူကျွန်တော်တို့ပြောတယ်ဖြစ်စေမပြောတယ်ဖြစ်စေပြည်သူကသူတို့သုံးသပ်ကြည့်နေတဲ့အခါမှာအခုလိုပေါ့မဆန်
ထုတ်လိုက်ပြီအခုဆိုတောင်းနဲ့ထုတ်လိုက်ပြီဆိုပြည်သူကသူ့ရဲ့ဘဝအတွေ့အကြုံအရကျွန်တော်တို့ဆိုတာ80ရှစ်နှစ်မိခဲ့တဲ့လူတွေ80ရှစ်အဓိကဖြစ်ရတဲ့ပြဿနာပတ်စံသိန်းလို့80ခွန်မှာ80ခွန်မှာအဲ့ဒီတရားရန်ဖြတ်လိုက်လို့90တန်းဖြတ်လိုက်လို့90လေးဆန်းငါးကြက်တန်းနေ3000ငါးကြက်တန်းနေဖြတ်လိုက်လို့အဲ့ဒါနေစတာအေးဇလန်ဟာ80ခွန်မှာစတာ80ခွန်မှာစပြီးမှ80ရှစ်ကိုထပ်ကူးတ
ဆက်တွေ့ဒီကိုစင်းလုံးတက်တော်မယ်ငွေကြေးဖောက်မှာပြည်သူကတည်ရဲ့အဲ့ဒီကြောက်ပါလေဈေးလန့်နဲ့ပြည်သူတို့ပစ္စည်းဝယ်စုတယ်အဲ့မှာဈေးတွေတက်တာအဲ့ဒါကြီးတော့ထောက်လျှောက်တိုင်းပြည်မှာဖြစ်ခဲ့တော့ပြည်သူကအတွေ့အကြုံရှိတယ်ပြည်သူကကောင်းကောင်းသိတယ်အဲ့တော့ပြည်သူရဲ့စဉ်းစားပုံဆုံးဖြတ်ပုံဟာနိုင်ငံရေးသမားတွေအဲ့ဒီအာဏာရှင်တွေနဲ့သာနေတာအဲ့ဒါကျွန်တော်တို့မြန်မာန
ုပ်နေတဲ့အချက်ပဲအဲ့ဒါနဲ့သူတို့လည်းမနာကျင်ဘူးသူကနာကျင်ပါလေနော်ဒုတိယကဘာစစ်မှာကျွန်တော်တို့ကြားခဲ့မှုတဲ့ဂျပန်ခေတ်မှာဘလို့ပြည်ရလဲဘာညာပေါ့နော်ဘုံတွေဘလို့လာကျဲတယ်သူတို့ခံစားခဲ့ရတာသူတို့ရှိတယ်နော်ပြည်တွင်းစစ်တွေဖြစ်တဲ့ခါကျတော့ဒီနေဆက်ဒေသတွေမှာဖြစ်ပျက်နေတာလဲသူတို့မြင်နေကြားနေရတာပဲနော်နောက်ဆုံးကျတော့ဒီအကုန်လုံးထွက်ပြေးရတယ်ရွာတွေမိရှုခဲ့သူတို့အကုန်သိနေတဲ့ခါကျတော့သူတို့အဲ့ဒီအမျိုးမဖြစ်ချင်ဘူးသူတို့မျိုးတွေကိုသူတို့လာမလာချင်ဘူးမဖြစ်ချင်ဘူးမဖြစ်ချင်တဲ့ခါကျတော့အတတ်နိုင်ဆုံးသူတို့ဒီငင်းကြင်းလမ်းစဉ်နဲ့ပဲသွားဖို့ကြိုးစားတယ်အဲ့တော့ငင်းကြင်းလမ်းစဉ်ကိုပြောတဲ့ပြောတဲ့ခေါင်းဆောင်ပဲဖြစ်ဖြစ်နိုင်ငံရေးသမားတွေသူတို့အပြည့်အဝထောက်ခံခဲ့တာသူတို့လည်းအဲ့ဒီပုံစံပဲသွားဖို့စဉ်းစားတာဒါပေမဲ့အဝစီရကောင်းတာကကျွန်တော်တို့မြန်မာနိုင်ငံနိုင်ငံသူနိုင်ငံသားများမှာ limit တစ်ခုရှိတယ်အတိုင်းတာပေါ့အတိုင်းတာတစ်ခုတာနဲ့သီးခံတဲ့အတိုင်းတာကြော်ဝိုင်းရင်တော့မြန်မာလူမျိုးကမရဘူးအဲ့ဒါမြန်မာနိုင်ငံသားတွေထူးခြားတဲ့ဝိသေသတစ်ခုပဲသူတို့ကအများအားသူတို့စိတ်ရှိတယ်သူတို့အမြဲတမ်းအကောင်းမြင်နေတယ်အမြဲတမ်းသူတို့ကဟိုကောင်းတဲ့ဘက်ကိုပဲယူရတယ်ပေါ့အဲ့တော့အဲ့လိုသူတို့နေရင်းနဲ့သူတို့စဉ်းစားတယ်သူတို့သီးခံတဲ့အတိုင်းအတာတစ်ခုကိုကြော်သွားတဲ့အခါမှာပောက်ကွဲတော့လေအတူတူပောက်ကွဲတာဗျာအဲ့ဒါမြန်မာလူမျိုးရဲ့တကယ်ထူးခြားချက်ပဲမြန်မာနိုင်ငံသားတွေအတူတူပောက်ကွဲတယ်အတူတူရင်ဆိုင်ပဲဆိုတဲ့စိတ်ပြီး2021ကမမျော်မှန်းလောက်အောင်လက်နက်ကင်ဒေါ်လာကြီးဖြစ်သွားတာဗျာလူကြီးမျိုးလိုယုံလားမသိဘူးကကိုကူကိုပြန်ပြီးတော့ကျွန်တော်နဖူးပေါ်လက်ပြန်တင်ကြည့်လိုက်အဲ့ဒီချိန်မှာအာနာသိမ့်မယ်လို့လူတိုင်းထင်ခဲ့တယ်လူတိုင်းလည်းပြောနေတာပါပဲယူကောက်ပွဲဒီနိုဝင်ဘာယူကောက်ပွဲပြီးတဲ့သူတို့အာနာသိမ့်တာဖေဖော်ဝါရီမှာဆိုတော့ဒီဇင်ဘာဇန်နဝါရီ2လ3လအဲ့မှာပြောနေတာပဲဒါပေမဲ့ဒီလောက်အကြီးမားတဲ့လက်နက်ကင်ဒေါ်လာကြီးနဲ့တနိုင်ငံလုံးဖြစ်လာမယ်လို့ဘယ်သူမှမထင်တာဘူးဘာပြောချင်တာကပြည်သူရဲ့ထူးခြားတဲ့ဝိသေသတွေကသူတို့ရဲ့သီးခံခြင်းနဲ့စိတ်ကန်းကုန်သွားတဲ့ခါမှာငါတို့ဒီဘာမှရွေးချယ်စရာမရှိတော့ဘူးအထူးသဖြင့်လူငယ်တွေပဲလူငယ်တွေကလုံးဝကိုသူတို့ကလက်မခံနိုင်တော့တာအဲ့ဒီအတွေးကလူကြီးတွေကပါထောက်ခံပြီးသားဖြစ်တယ်ဘာဖြစ်လို့လဲဒီအနာရှိတွေပဲကြတဲ့သုံးခဲ့တဲ့နီးတွေကလည်းကုန်သွားပြီပြည်သူတွေကလည်းသီးခံပေးခဲ့တာလည်းအတိုင်းအတာတစ်ခုရောက်သွားပြီအဲ့တော့အင်းနှစ်ခုပေါင်းတာအဲ့တော့လူငယ်တွေကြီးပဲသွားလို့လူကြီးမပါရင်လည်းမဖြစ်ဘူးလေလူငယ်တွေကလည်းအထွေးခေါ်ပြောင်းတာပို့ပြီးတော့ပွင့်လင်းလာလို့ပို့ပြီးတော့သူတို့ပြောသလိုပဲဗျဒီမိုစီအရသာကို10နှစ်ခံဒါတွေလည်းပါတယ်လို့လူကြီးတွေကလည်းသူတို့ခံခဲ့ရတဲ့တမိုင်းကြောင်တစ်ချောင်းလုံးဒီလူတွေလုပေးခဲ့တာတွေအားလုံးဒီငါတို့တလောက်သီးခံနေတာတလောက်သီးခံနေတာမှန်ပါလေအဲ့ဒါကိုကျွန်တော်ကမသုံးနှုံးခြင်းလို့ကျွန်တော်တခြားတနည်းနဲ့ပြောနေတာအဲ့တော့သူတို့သီးခံနေတာအရန်များနေပြီအရန်များနေတဲ့အခါကျတော့သီးခံတဲ့ limit လည်းကျော်သွားပြီဟိုလူတွေသုံးတဲ့အကွက်တွေကလည်းအကုန်လုံးယိုးနေပြီအဲ့တော့ငါတို့ဒီလက်နက်ကင်လမ်းစဉ်ကိုရှောင်ကျင်လို့ကိုမင်းတို့ပြောတဲ့စကားအတိုင်းမင်းတို့ပေးတဲ့ဂတိအတိုင်းမင်းတို့ပြောတဲ့ဖွဲ့စည်းပုံအရာပဲငါတို့လက်နက်မကင်ကျင်လို့ကိုမင်းတို့မတရားရယူထားတဲ့25ရာခိုင်နှုန်းအပြင်မင်းတို့မတရားယူရတဲ့ကြက်ကန်ဖို့ပြေးပါတီတဲ့မတရားရယူထားတဲ့တချို့တကယ်ပြေးပြေးအပိုင်နိုင်မဲ့နေရာတွေအပြင်ကိုအဲ့ဒီကြံတဲ့ဟာတွေကိုငါတို့သွေးမကွဲဘူးဟိ
Ngaro di nugu rega demokrasi ne mui phuara la. Ngaro di nugu rega demokrasi lu chena. Ngaro di nugu rega engle gu aja la. Ngaro di nugu rega anau ne ngai gu aja bi da. Tro lu we ne chene. Singapore lu phi chene. Japan lu phi chene. Korea lu phi chene. Yosu a so. Ni ma lu mui alu amda tu jara nau de chesi de. Time gu jo chena. Ara ga lekhan jame lu chene. ထိုင်ကမြန်မာကိုတာနေတာမြန်မာလူမျိုးတွေရဲ့မြန်မာနိုင်ငံသားတွေရဲ့ရင်ထဲမှာမခံစားနိုင်ဘူးအဲ့ဒါအရှိတရားပဲအခုကျွန်တော်တို့အာမတန်လို့မန်ချပြီးယူရီးယားမှာအလုပ်တလုံးနေရတာဒါမဲ့ကျွန်တော်တို့ဖြစ်ချင်တာကယူရီးယားတွေကကျွန်တော်နိုင်ငံမှာလာလုပ်စေချင်တာကျွန်တော်တို့ကသူတို့နဲ့မတာတာကိုကျွန်တော်တို့ရင်ထဲမှာမကျင်းတတ်ဘူးအဲ့တော့ကျွန်တော်တို့ကယူရီးယားနဲ့မတာတဲ့အနောက်မှာနေရတာကိုလုပ်ပေး
ဒီလိုမျိုးလုံနေတဲ့လူကိုပို့ပြီးတော့ကျွန်တော်တို့ကမကြိုက်ဘူး အဲ့ဒါမျိုးလုံနေတဲ့လူကိုပို့ပြီးတော့ကျွန်တော်တို့ကမကြိုက်ဘူးဒါကြောင့်အဲ့ဒါကြောင့်ကျွန်တော်တို့ရဲ့ရင်ထဲစိတ်ထဲမှာကိုထိုင်းနေတာကျင်တာဒါပေမဲ့ဒီအာနာရှင်တွေကလည်းသူတို့ကိုကျွန်တော်တို့ကအုပ်ချုပ်ခွင့်ပေးထားတယ်ပဲပြောပါတော့ဒါပြည်သူခွင့်ပြုလို့ပဲတော့မှပြည်သူတွေအလိုမတူလဲအလိုတူတယ်ပဲပြောပါမှာပဲဘယ်လိုပဲဖြစ်သူတို့ပေးအုပ်ချုပ်ထားတာလဲထိုင်းနေပါအောင်တော့မလုပ်ပေ
Myanmar lu myo Myanmar nengen tha de ye jino thi ne da jin ne ne sai ne me thin ne DNA ne sai me Aro yau sa so thai ne le ta jin ne Aro ara di phit bo twe min no ko nga ro akhun yi de a mya ji bi a nit 80 le pe tha bi bi u ma 88 ga ana taing bi de chein min no a nit 30 le nga ro akhun yi pe tha bi bi ပြီးတော့မင်းတို့ထက်ငါတို့ကတိုင်းပြည်ကိုမပြိုကွဲခြင်းဘူးငါတို့တိုင်းပြည်မှာစစ်မီးလည်းမတောက်လောင်ခြင်းဘူးပြည်သူတွေလည်းမီးပြီးသွားတာမပြစ်ခြင်းဘူးဒါကြောင့်တိုင်းသားနေမြေတွေမှာဖြစ်တာတော့ငါတို့ကမမြင်ကြအောင်စောင့်ထားတဲ့ပုံစံတွေမသိကြအောင်စောင့်တိုင်းမသိခဲ့တာတွေရှိခဲ့တယ်စစ်ပွဲကိုမမြင်ခြင်းကြားလည်းမကြားခြင်းဘူးဥပမာအလောက်ငါတို့ကအကောင်ဘက်ကနေပြီးတော့မင်းတို့ကိုကောင်းကောင်းရှော့ပေးခဲ့တယ်တီးခံခဲ့တယ်မင်းတို့ဖြစ်ခြင်းနဲ့ငင်းငယ်လမ်းစဉ်ကိုပဲသွားခဲ့တယ်ဒါတော့မင်းတို့ကไทเน่ไทหลูเลยตาอ๋อมิโนไม่รู้ปะไหนပြောချင်တာကไทနိုင်ငံမှာရှိတဲ့ဘူချုပ်တွေလောက်တော့မင်းတို့အုံတော့မရှိဘူးไทဘူချုပ်တွေကသူတို့အုပ်ချုပ်လို့မရဘူးဆိုဒီဘူစီသမားတွေလက်ထဲကို10နှစ်လောက်ပြစ်ထည့်လိုက်တာပြီးတော့ဒီဘူကြီးသမားတွေပြေးအုပ်ချုပ်တိုက်ပြီးချမ်းသာလာမှာနည်းနည်းလေးသူတို့ပြန်နေသိအာနာပြန်သိနေသူတို့မကြံဘူးမယမ်းဘူးအဲ့ဒီဘူစီနိုင်ငံသားတွေအားလုံးမဖမ်းဘူးနိုင်ငံသမားတွေအားလုံးသက်စင်ကိုပဲဖမ်းလိုက်တာသက်စင်ပါတီကိုလှုပ်ရှားခွင့်ပေးထားတယ်ไทစစ်ဘူချုပ်တွေကအများကြီးညံပြေးတယ်သတိထားကြည့်သက်စင်ကိုဖမ်းလိုက်တယ်သက်စင်ကြီးမှရင်ဝက်ရင်းလက်ကိုဖမ်းလိုက်တယ်ဒါပေမဲ့အဲ့ဒီပါတီကိုတော့နိုင်ငံရေးရှင်သန်ခွင့်ပေးထားတယ်နောက်တနည်းနဲ့သူရက်တီကိုပေးထားတယ်ပြောချင်တာကသူ့နိုင်ငံမှာရှိတဲ့နိုင်ငံရေးဒီမိုကရေစီကိုထိုင်းစစ်တပ်နဲ့ထိုင်းပြည်ရင်ကမရိုက်ချိုးဘူးအမြင့်ကနေမြေမလန်ဘူးဒီကျွန်တော်တို့မြန်မာနိုင်ငံကစစ်အာဏာရှင်တွေကကြတော့ NLD ကိုဖမ်းခေါင်းဆောင်ကိုဖမ်း NLD ပါတီဝင်တွေကိုဖမ်း NLD ပါတီကိုဖျက်သိမ်းတဲ့အထီးကိုမလုပ်ချင်တာသူတို့ကပြန်ပြီးနေရပြန်မပေးခြင်းဘူးအဲ့တော့ပြည်သူတွေကလည်းဒီအဋိဋ္ဌာယုံတွေဒီစစ်ပွဲတွေကိုကြားလဲမကြားဘူးမြင်လဲမမြင်ခြင်းဘူးအေးစစ်စစ်ဒီမိုကရေစီကိုလိုချင်တာအဲ့တော့အေးစစ်ဒီမိုကရေစီဖြစ်ချင်တဲ့အတွက်သူတို့ပြုသမျှကိုနှုတ်ပြီးတော့သူတို့များကောင်းလာမလားဆိုတော့မြန်မာလိုပြောရင်တော့ကျွန်တော်တို့ရဲ့သီးခံစိတ်နဲ့ဒီလူတွေကောင်းလာမှာပဲနော်မန္တတော်ရှိသေးတာပဲဘုရားသခင်လက်တရားမန္တကအခြေတန်ကြဆုံးမှာသူကံကုံနေနေကုံမှာပဲဆိုပြည်သူတွေအဲ့တော့ထိုင်ဆောင်နေသေးရင်အဲ့ဒီအနေထားမှာမမြုံလင့်ပဲဒါပြည်သူကအော်ငါတို့အသီးခံခဲ့ရကျူတော့ဒီတစ်ခါတော့နက်ပြီဟိပြောချင်တာကမင်းအောင်လိုက်ဟာပြည်သူကိုစိန်ခေါ်လိုက်တာအဲ့ဒါပဲဒါကြောင့်သူဒီနေ့သူခံစားရတော့မှာငါတို့သီးခံခဲ့တယ်အနှစ်60သီးခံခဲ့တယ်အနှစ်80သီးခံခဲ့တယ်ငါတို့ဆင်းရဲခဲ့တယ်ဥမာယူတရားငါတို့တာကျင်တဲ့ယူတရားရဲ့အောက်မှာတော့ငါတို့ဒီမျက်စိတကယ်သားနားတကယ်နဲ့ယူတရားမှာလုံးသွင်းလိုက်ရတယ်ငါတို့တော့ဒီခါတော့အဲ့မှာငါတို့တော့ကောင်းပြီဆိုပြီးတော့ပြည်သူတွေကပျော့ပျော့ရွှင်ရွှင်နဲ့ဘဝကြီးကိုစုပြီးတော့တိုင်းပြည်ပြောင်းအောင်ပုံဖော်တာပြောချင်တာကအာနာမြားရဲ့အရှင်သခင်ဟာပြည်သူလက်ထဲမှာရှိတယ်ဆိုတာမြန်မာနိုင်ငံသူနိုင်ငံသားတွေကောင်းကောင်းသိတယ်။သိတဲ့အတွက်
ngaru le ne ngaru pandime subiro ngaru nenge wo ngaru pandime subiro ho ho mo ho bia chai chai ma chai chai ane di ku be pay lai tha ko lo balao thu ja bo kaung le so yin balao thu ja bo kaung le so yin thu ja da wo byo chin na ba no dai na ri ya sa pay lai tha aku pay bi da long wa ma myon len tha do a chi che aw bwe khan ji me ai di a chi ma pi du ye na go shi ye swe tat ti lwe chin ma ti sei ti sei ga ba democracy twa chin yin twa chin chin a naw nai ngan mya wo a cha chin sa nit go a cha chin yu ria ne ta chin sa si chin chin sing mu ne ta chin ta ta chin ne a cha dong san su ji a si wi ri a si an si wi ri tat tat khan ma da ngaru gaba kaung song ji dong san su ji ga a si an kaung song ne ba lu sat san lai de so da goun yu bi pyo kha ja da goun yu chin ni bi chin lo dai ga အဲ့လိုအနေထားကနေသူတို့ရိုက်ချိုးလိုက်တဲ့အခါမှာပြည်သူရဲ့သီးခံမှုအတိုင်းတာကုန်သွားပြီးတော့ပြည်သူတွေကအထူးသဖြင့်နိုင်ငံရေးသမားတွေကအကြောင်းသားတွေကလူငယ်တွေကငါတို့မှရွေးချယ်စရာမရှိတော့ဘူးငါတို့ခေတ်ဆက်ဆက်အနှစ်30ရွေးချယ်ပေးခဲ့ပြီးဒါလည်းဒီလူတွေကနောင်တမရဘူးဒီလူတွေကဘလို့မှပြောလို့လည်းမရဘူးအဲ့ဒီတယောက်အာဏာယူရင်လဲဝိုင်းတားမဲ့သူတို့အုပ်စုတွေလည်းမရှိဘူးအကုန်လုံးအပလင်းတူပူးစိုးတွေအော်ငါတို့မှာရွေးချယ်စရာဒီတလမ်းပဲရှိတော့တယ်ဒီလူတွေကိုဒီဓမြတွေကိုဆွဲချမှရတော့မှာဒါခေတ်စကားဆွဲချမှရတော့မှာအဲ့လိုစဉ်းစားပြန်တော့လေတနိုင်ငံလုံးထက်ညီတယ်ဗျခဏတုန်းကအချက်ပတ်ငင်းငယ်လမ်းစဉ်နဲ့သီးခံတဲ့အခါမှာလေအားလုံးညီတယ်ပြင်အခုအဲ့လိုမျိုးဆွဲချမယ်ဆိုတဲ့အတွေးခေါ်ကလေထူးခြားအံ့ဩစွာနဲ့တနိုင်ငံလုံးမှာရှိတဲ့နိုင်ငံသူနိုင်ငံသားအားလုံးရဲ့စိတ်ထဲမှာတထက်တဲ့တူနေတာအဲ့ဒါကြောင့်ဤတထက်တဲ့တူမှုကနေယနေ့ကမ္ဘာခေါင်းဆောင်တွေကဦးသူတို့ပြောပြောနေတဲ့ဟိုကလေဥရောပကတင့်တက်လေဟိုဘယ်လိုပြောမလဲဟိုကလေဘာလဲ classic group လာပါလားဥရောပမှာရှိတယ်လေအဲ့ဒီကစဉ်းစားသုံးသပ်တဲ့လူတွေကိုအာဆီယံကသတင်းဝေဖန်တဲ့လူတွေနိုင်ငံရေးသုံးခေါင်းဆောင်တွေပါထင်းနဲ့အမြင်တကားလည်းလွဲသွားပြီးတော့ကျွန်တော်တို့ပြည်သူကတပြောင်းလဲတညီလဲတသန်လဲထွက်နေတာဟာဒါကျွန်တော်တို့နိုင်ငံရဲ့ထူးခြားချက်ပဲပြောချင်တာကပြည်သူတွေဟာလုံးဝတသန်နဲ့ဆုံးဖြတ်ထားပြီးဖြစ်တဲ့အတွက်သူတို့အခုဘာပဲလုပ်ပြလုပ်ပြသူတို့ဘလို့ပဲလုပ်ကြလုပ်ပြပြည်သူကိုသူတို့ဒီဘလို့မှသူတို့ပဲပါအောင်မစီရင်နိုင်တော့ဘူးသူတို့ကြိုက်တာလို့ပြပြည်သူကအာမတန်လို့မန်လျှော့ထားပြီးတော့ဘလို့ဂွင်နဲ့ဂျက်နဲ့သူတို့ကိုဆွဲချရမလဲဆိုတာကိုပဲစောင့်နေတာအဲ့တော့အဲ့ဒီအနေထားများအရာဒီနေ့သူတို့ပို့ပြီးတော့ပြည်သူကိုကြက်လာတာပေါ့အွန်လိုင်းဈေးရောက်လာလဲမှတ်ပုတ်တင်ရမယ်ပြောတယ်ဟိုဘေးဒင်းဆရာတွေအားစာဦးမှတ်ပုတ်တင်ရတော့မှာဘေးဒင်းဆရာနော်လူပွဲစီမှာဘေးဒင်းဆရာဆိုတာပြည်သူတွေရဲ့ထွက်ပေါက်ပေါ့ဗျာယုံကြည်တယ်ပဲပြောမယုံကြည်တယ်ပဲပြောကိုကိုဒုက္ခလေးတော့ဘီဒီဆရာဘီဒီဆရာဟာမကြည်ပွားမယ်ချမ်းသာမယ်မေလိုချင်တဲ့ချစ်သူနဲ့ညားမယ်အဲ့ဒါမျိုးပြောလိုက်စိတ်ချမ်းသာပါစိတ်ပြေရပြေကြောင်းပါသူတို့ပြောတာမှန်တာလည်းရှိတယ်မှားတာလည်းရှိတယ်အဲ့ဒါတော့အခုပြောခွင့်မပေးတော့ဘူးလေဘလို့ပဲလှုပ်လို့ဘလို့ပဲလှုပ်လို့ကျွန်တော်တို့နိုင်ငံသားတွေရဲ့ထူးခြားသောဝိသေသတွေမှာကျွန်တော်တို့လူမျိုးဟာဒီမိုကရေစီကိုတကယ်လိုချင်တာအာမတန်လို့မန်ရှော့နေရတာဒီအာနာရှင်တွေကြောက်တာကျွန်တော်တို့သွားနေတာကျွန်တော်တို့ကိုဘယ်ချိန်ပဲတရင်တို့ထမင်းမီဒီမိုကရေစီပဲဒါပေမဲ့ကျွန်တော်တို့လူချင်းတဲ့ဒီမိုကရေစီကိုသူတို့နီးမျိုးလားအမှန်ကသူတို့အရန်အားထားတဲ့ဒီမိုကရေစီကိုပြောင်းလဲပေးမယ်ဆိုတဲ့လူနဲ့စနစ်ကြီးနဲ့ဒီဖွဲ့စည်းပုံကြီးကိုရှော့ပေးထားတာကိုမှသူတို့ကထပ်ပိတ်လိုက်တဲ့အခါမှာပြည်သူတွေကလုံးဝမျှော်လင့်ချက်နဲ့သူတို့ကိုသီးခံတဲ့စိတ်ကကုန်သွားတာဗျာအဲ့ဒါကလည်းအံ့ဩစရာပဲတနိုင်ငံလုံးစိတ်တူတယ်အများစုစိတ်တူတယ်အခုတည်းတူနေတော့မယ်အခုအာမတန်လို့မန်ရှော့တယ်ဆိုတာနီးရတာကြောက်နေရတာအမှန်တော့ဒါပေမဲ့အနည်းစုတော့ရှိတာပေါ့နော်
ဟိုအန်အေဒီကိုမျက်မှန်စိတ်တက်ထားတာဒေါန်းဆန်းစုကြည်ကိုမျက်မှန်စိတ်တက်ထားတာနောက်တချို့ဗမာလူမျိုးတွေကိုမျက်မှန်စိတ်တက်ထားတာရရတော့ရှိတယ်ကျွန်တော်မရှိဘူးလို့မပြောဘူးဒါပေမဲ့အများစုကသက်သန်နေထွက်တယ်သက်သန်နေထွက်တယ်အားလားကြောင့်ကျွန်တော်တို့တို့ကြိုက်တာလို့ပါစေကျွန်တော်တို့ဒီ အကောင်းဆုံးအနေထားကနေဒီစိတ်သက်ရေးရာရောက်တော့တို့ရဲ့အဲ့ဒါမှမထူးကြတာကဗျာလုံးဝကျွန်တော်တို့မမျှော်လင့်နိုင်တဲ့အချက်တစ်ချက်ကလည်းတော်တော်ထူးကြကြဖြစ်တယ်ဗျာဒီလူငယ်ကလေးတွေကဒီဘုန်းတွေဘယ်လိုထိုးရမလဲဆိုတော့ဘယ်လိုလုပ်သိတာဘယ်လိုထွင်တာလဲဆိုတော့ဒီအခုဆိုရင်ဘယ်လောက်အံ့ဩဖို့ကောင်းလဲဆိုရင်တနတ်တော်တို့လုံးနေပြီ ကျွန်တော်တို့နိုင်ငံမှာတန်တော်တို့ဒီဆက်အာနာရှင်နဲ့တန်တော့တန်တန်အင်ရိုက်တန်တော်မလုပ်တတ်တဲ့ကလူတွေအခုဘာလက်နဲ့ဘာဘာဟိုစိတ်ယုံကြီးတွေမရှိဘဲမောင်းပြတ်တနတ်တွေပါထွင်နိုင်တဲ့အဆင့်ကိုရောက်နေတာအဲ့လောက်ထိတော်တဲ့နိုင်ငံသားတွေဗျဒါတော့ကျွန်တော်တို့တော့သူတို့အခက်ခဲကြားထဲမှာဖွင့်တာဖွင့်ပေးလိုက်လို့ရတော့ဗျကျွန်တော်ထင်တယ်ဆမ်ဆောင်းဆိုတာတနာတယ်ဖြစ်သွားမှာ မယုံမရှိတဲ့ဒါကိုလူမျိုးကိုကိုဘာမှမင်းပြောစရာမလိုဆမ်ဆောင်းဆိုတာတော့တနာတယ်ဖြစ်သွားမှာဘာလို့အေဒီရဲ့စိတ်တက်မြန်မာနိုင်ငံမှာဘလောက်ပဲသွေးကွဲကြတယ်ပြောပြောမြန်မာနိုင်ငံမှာရှိနေကြသောမှီတင်းနေထိုင်ကြသောမြန်မာနိုင်ငံသူနိုင်ငံသားအားလုံးသည်ဘလောက်ပဲ migrant တွေဖြစ်ဖြစ်အိန္ဒိယပဲလာလာတရုတ်ကပဲလာလာဟိုယူရီးယားပဲလာလာမွန်ကပဲလာဘယ်ရပဲလာလာအားလုံးသည် မြမမူရင်းမြမလူမျိုးများရဲ့ DNA တွေအခုရှိတယ်ဘယ်သူမှမလုပ်ဘူးအဲ့ဒီ DNA ကကျွန်တော်တို့ဒီမွေးရပါပဲပြောရမလားမသိဘူး DNA အရာကိုဒီမိုကရေစီနဲ့နေကျင်တာ DNA အရာကိုဥရောပနိုင်ငံတွေနဲ့အတူနေကျင်တာဖြစ်နိုင်ရင်ကျွန်တော်တို့မြန်မာနိုင်ငံက ဥရောပသမဂ္ဂ EU ထဲမှာအောင်နေကျင်တာဒီစကားကိုကျွန်တော်တို့ထင်တယ်လက်ခံမယ်လို့ထင်တယ် ပထဝီဒေသအရာကျွန်တော်တို့ဒီနေရာမှားပြီးတော့ဒီဥရောပအရှုပ်ဒီအာရှအရှုပ်ထုတ်တွေမှာလာရောက်နေတာဒီတရုတ်နဲ့အိန္ဒိယကြားထဲမှာကျွန်တော်တို့ရဲ့ DNA အရာကျွန်တော်တို့ဒီယူကရိန်းလိုမျိုးဥရောပမှာနေနေတာဥရောပသားတွေဖြစ်ရမှာဘာဖြစ်လို့လဲကျွန်တော်တို့ရဲ့စိတ်နေစိတ်ထားဟာဥရောပသားတွေလိုပဲအမြဲတမ်းရှေ့ရောက်တယ်အမြဲတမ်းရှေ့ပြေးတယ်အမြဲတမ်းပြည်သူတွေနဲ့ပဲစီစီလုံးနေခြင်းနဲ့စိတ်တက်ရှိတယ် ဒါပေမဲ့ကျွန်တော်တို့ကနေရာမှားပြီးရောက်နေတဲ့အခါကျတော့အဲ့ဒီဘေးရဲ့ဂရက်တွေနဲ့ဒီအာနာရှင်စိတ်သက်ရှိနေတဲ့လူတွေရဲ့အတွေးခေါ်တွေကြောင့်ကျွန်တော်တို့ကရှုပ်ကုန်တာပြောချင်တာကကျွန်တော်တို့နိုင်ငံကိုကမ္ဘာပေါ်မှာရွေးချယ်လို့ရတယ်ပထဝီနေထားကရွေးချယ်လို့ရရင်အဲ့ဒီအာရှဆိုတဲ့အရှေ့တောင်အာရှဆိုတဲ့အာဆီယံကနေကျွန်တော်တို့ကဆွဲထုတ်ပြီးဥရောပမြေမှာကျွန်တော်တို့ကလာပြီးတော့ထား
You about that? Oh, my baby, a lay my baby, a blessing, my baby, general latte dinner. But the general ruga, Elon, you, Nijin, Segu, Negureashida, Araja, English, Ocho, Dalula, General Nagu, DNA, Jaulada, Majorda, Aradi, Amandiavi. Piochenaga, General Lunio, Paintara, General Lunio, Dalu, Matuibene, Lotado, Tanji Tegona. ไอ้เนี่ยกูบ่ดูอ่ะหลุดอ่ะเลยอานาชินอ่ะหลุดอ่ะตะแกะနိုင်ငံသူနိုင်ငံသားတွေဟာအသိလွယ်တယ်အတက်လွယ်တယ်ကျိုးစားကြည့်စိတ်ရှိတယ်အောင်မြင်ခြင်းနဲ့စိတ်ရှိတယ်ဒါပေမဲ့တချို့ကတော့ဒါအာနာရှင်ဖြစ်စီတာတဲ့စိတ်တွေရေးရာကြကျွန်တော်တို့ဒီတချို့ဟာတွေဟာတွေးတာတွေလွဲနေတာရှိတယ်ကျွန်တော်လက်ခံတယ်ဒါကအာနာရှင်ကြောက်လောက်တာဒါပေမဲ့အမှန်အတိုင်းဒီအန်နေရကျွန်တော်တို့လူမျိုးဟာသိလ
song machine. Bada diama beshi. Ta ana shinga, a tin echetru ana yabu de. ဒီရှူဝါရောင်တန်ဒီအရေးကြီးဖြစ်ပြီးတဲ့အချိန်မှာဒီဘာသာရေးခေါင်းဆောင်တွေကိုသူတို့ကအတုတွေမွေးထုတ်ပြီးပုံဖြတ်လိုက်တာပဲရှိတယ်ပြောချင်တာမပါသားဘူးပြောချင်တာဒါပေမဲ့တကယ်မူရင်းကကျွန်တော်တို့လူမျိုးဟာအဲ့ဒီသာသနာရေးဆိုင်ရာပုံကြီးတွေရာအစဒီမိုကရေစီပဲလိုချင်တာ
chai de phong yu me. Bra bra ase no. Tru phan di ya de atu mo bu. Chai de yoa ma shi de chang tai phong yu go me. Chang tai sia do go me, democracy be me da. U nai ngan ya pyan la lu so tru a mye me de, mlo ho ma democracy nai ngan ne blu le. A kaung ne mo la. Democracy be tru lu jin da. Di ma ba da atwe kho lu a lo ma dan yong nyat ne atwe kho de mi shi bu. Anago di kinyodo osu ne di anashi osu ga a yaw so ba lai da atu de phan di bi do jaw jin na tru ye di chak khan ye di atu de go tru a myo da yi tama de go phong ji wo khai mi do tin gan chong khai mi do phat phyet si ba lai da de ke mu yin atwe kho ga tru di democracy ne be ni jin na ana a chi ti ya be tru di ti lwe de tat lwe de democracy go a mhan ne ge lo jin ne Eri dimuzi lojin ne dwa tru ti khan bi ge de tai pi na ma le tru a yan su yin ne da me eri ti khan ne a chain kong wa de khan ma pao kwe lo le de pyai ne pao kwe da yin ne ti pao kwe ni se be ba yauk di saka chan lo le pi dwe ma shi de lu ga ma lou lu ma ya de kha ja ro ma pa bu bo pa ma ye bu bo bya pyo chin le ma pa ye bu bo da ni ya da cha wa pi pa ma shi de lu de ga wo win ne pa da bya nwe u to lan ye ya Pibama yang ni dia memang dengan dah sana cijau dalam usia yang usia tuara. Dikeh lu lah di memang dengan dah di Uyoba dengan dah bo UK dengan dah Amerika dengan dah tu memang dengan citizen pilih dia memang pibua memang ada. Aku lah sana cij masih ni udah lah ya belum masih selalu memang. Saya dah sih me pasal melabu. Aku kau elau ni dia. Elau cuci dia be cenderung DNA ya demokrasi itu cuma nubi dah. Eh demokrasi itu baik hari di anak ini jauh, cenderung apa? Ngau show ni dah, tu di mana? Belum jauh pun ni dah, mesti saya mah pun ni dah. Aku ini jalan ni cenderung apa tuar lah. Dah jauh, dia cenderung dia gua tunggal di lain, terus pergi cai dah lo. Kedua terus nanti dia, tapi melati dia. Tua tu sedekah, amit tua dah matua dah. Ini pasang tua lain, mana tu pasang pampa matu itu ziva saja wajar lagi. Pih tua tu kan bau nyabi. Dah jauh, pih tua ini tu lusi asih dah gur lumi dah pih dia tu. Cuma amin pihawai. Di dalam ini ha, ambue yago yaroma. Lepas kami luar le. Cuma ru pih tu dia gur tenfe le. Cuma ru pih tu dia gur ayam. Temin sele di anak sih ha, pihdu dia tu ko swecha jengu, kanu kanya romai suraku, memang tu tembiala ya mari. Alu menglawa, Yesus mai temari. Jono tungtah dah ha, lobby lu dah mau bu. Kuah ku asyik dia ane senja jawa. Atino jono tu ini kuai ni jare, tapi aje jauh lain, tadah netwa de sura. Jemat tamai ma, jono tu tamai ma, cing piat habi dawa. Tak jauh jono rudi, awam wego ya gu ya ma, dilu dilu swecha gu cha ma, ma ya ya de ni ni swecha roma. Turudi, turu kuturu, hula bilu teni ram. Pecah naga, pidu amyae sejane, temaye sejane di atamari belu cimu kayam le sura, macagi ni mana ni ma, kemete, mogonte. Aungweji, yago yaya me suragu, mimau tutin piala ya wari. Alu mingla wa, chizu miya ite maare.